ပြည်သူ့ကာကွယ်ရေးအဖွဲ့တွေချုံခိုတိုက်ခိုက်မှုပြင်းထန်တဲ့ချင်းတွင်းမြစ်ကြောင်းတစ်လျှောက်မှာစစ်ကောင်စီဟာမင်းငယ်မြို့နယ်ဗင်ကြီးရွာကဒေသခံ36ဦးကိုဖမ်းဆီးကာစစ်ရင်ပေါ်တင်ဆောင်ပြီးလူသားတိုင်းအနေနဲ့အသုံးချခဲ့ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ31ရက်နေ့ကချင်းတွင်းမြစ်ဘေးကဲရပ်မှာရှိတဲ့ဗင်ကြီးရွာကိုစစ်သားတွေမီးတင်ရှို့ချိန်မှာမပြေးနိုင်တော့တဲ့တပ်ကြီးဝဲဝတွေ၊ကျန်းမာရေးမကောင်းတဲ့သူတွေနဲ့အမျိုးသမီးတွေဖမ်းဆီးခံခဲ့ရတာပါ။ဖမ်းဆီးခံရသူတွေဟာတိုက်ပွဲပြင်းထန်ရာချင်းတွင်းမြစ်ကြောင်းတစ်လျှောက်စစ်သားတွေနဲ့အတူလိုက်ပါသွားခဲ့ရပြီးဆယ်ရက်အကြာမှာတော့ဗင်ကြီးရွာကိုအားလုံးပြန်လည်ရောက်ရှိလာကြပါတယ်။အသက်40အရွယ်မတန်းတို့မိသားစုကတော့မိသားစု9ယောက်စလုံးဖမ်းဆီးခံခဲ့ရပြီးလူသားတိုင်းအဖြစ်အသုံးပြုခံခဲ့ရပါတယ်။လောကမီးရှို့တဲ့အနေကသူတို့မိသားစုတွေဘလို့ဖမ်းဆီးခံခဲ့ရတယ်လဲဆိုတာအခုလိုပြန်ပြောင်းပြောပြပါတယ်။ကျမအမေကလည်းအသက်က80ကျော်ပြီ။ပြီးတော့အမဝင်းဝင်းတယောက်ကလည်းသွားချပါတာလိုက်နေတာနဲ့အမအရင်တယောက်ကလည်းနှလုံးရောငါရှိတာဆိုတော့မီးစိတ်ပိုင်းတန်ကြတဲ့ခါကျတော့တောင်းတော့မပလက်လက်ပြီးတော့တက်နေတာ။ကျမတို့ကငယ်တဲ့သူတွေဆိုတော့ခုန်ချပြီးတော့မှပြီးတော့ဒီထဲမှာကလည်းညောင်းအောင်ရှိတာဆိုတော့ကျမတို့ဆက်တဲ့ညောင်းအောင်မှပုံနေကြတာသူတို့ကလည်းအတန်နေကြတော့လည်းတကားလည်းငဟောလည်းမခွန်လည်းမခွန်ရဘူးအဲဆိုတော့အမကြီးကအမကလည်းတက်နေတာဟိုကလည်းတဝင်းခွန်းမကလည်းသွတ်ဆက်ပါလားအမေကရောဆိုတော့ပြစ်ပြီးတော့မပြေးရဘူးမိတယ်လည်းလောင်းနေပြီအိမ်ထဲအကြောင်းတန်းလေးကအိမ်ကိုမိတယ်လည်းလောင်းနေပြီဆိုတဲ့အခါကျတော့ကျမတို့ကဒါမျိုးထားပြီးတော့မှအလိုယုံပြီးတော့မပြေးရတဲ့အခါကျမှသူတို့ကနေပြီးတော့မှလှမ်းမြည်ပြီးတော့မှမပြေးနဲ့ပြေးလို့ရှိရင်ပြစ်မှန်တော့ပြစ်မှန်တော့ဆိုတော့ကျမတို့ကတအားလက်တွေမြှောက်ထားပြီးတော့မှမပြေးပါဘူးလေဒီမှာလည်းဒီမှာလည်းပလက်ကြီးလာပြီးတော့မှဘယ်သူမှကျမတို့ပြေးလည်းမပြေးပါဘူးသူတို့ကအလိုမျိုးနေအတင်းမပြေးနဲ့ပြင်းပြစ်မှန်ပြင်းပြစ်မှန်လည်းအတင်းအော်ပြောအမေနဲ့တစ်ဖက်နဲ့အမကြီးကတစ်ဖက်နဲ့ဆိုတော့ကျမတို့ကအားတူတူနဲ့အမိသာခံရရတယ်အဲ့ဒီနေ့ကစစ်သားတွေဟာဗင်ကျွရကိုမီးတင်ရှုခဲ့တယ်လို့မတန်းတို့မိသားစုအပါအဝင်ထွက်မပြေးနိုင်တော့တဲ့ဒေသခံ36ယောက်ကိုဖမ်းဆီးခဲ့ပါတယ်။ဖမ်းဆီးခံရသူတွေထဲမှာလူစုကလေးအရွယ်ကနေအသက်90ကျော်အဖိုးဖွားအရွယ်တွေထိပါဝင်ပြီးတမန်ကျော်ဝေးတဲ့မျက်စိစီကိုစစ်သားတွေရှေ့ကနေလမ်းလျှောက်ခဲ့ရတယ်လို့ပြောပါတယ်။ကျွန်တော်တို့ကိုရှေ့ရနေသွားခိုင်းတယ်။အဲ့ဒီမှာနေလို့ရတယ်မြင်လားမိုင်းထောင်ထားတာသိချင်လို့လားပြုချင်လို့လားနဲ့ကျမကတော့တကယ်လည်းမသိလို့မဟုတ်ပါဘူးအဲ့ဒါမျိုးရင်းနှီးကိုကြွရက်ပါပါလို့အဲ့လိုပြောတာကတော့လက်မကိုသွားစီတယ်ကျမတို့ဖတ်ပြချင်တာဖတ်ပြချင်တယ်ပြီးဘာမှဖြစ်ဖို့ပြီးတဲ့အတိုင်းပဲအဲ့လိုပြောတာကျမတို့ကတော့သူတို့ကလည်းလှည့်လည်းမကြည့်ရပါဘူးဒီတိုင်းတိုင်းပဲသူတို့ကသွားဆိုရှေ့ကိုသွားတာပဲသူတို့ကကိုယ့်ဘက်ကိုလှည့်ဆိုသူတို့လှည့်ခိုင်းတဲ့နေရာကိုလှည့်ရတာပဲသူတို့ကဒီဘက်ကိုလှည့်နေနောက်ကိုပြန်မကြည့်နဲ့ဆိုတော့ကျမတို့ကလည်းမကြည့်ရဘူးပြည့်နောက်ပြန်ကြည့်ရင်တတ်မှာပြစ်လိုက်ရမလားနဲ့ဆိုတော့ကျွန်တော်တို့ကလည်းသူတို့အဲ့လိုမျိုးပြောတာဆိုတော့ကျွန်တော်တို့ကလည်းလှည့်လည်းမကြည့်ရဘူးဒီတိုင်းပဲနေရတာကသူတို့ကဒီဘက်ကိုလှည့်နေဆိုလှည့်နေရတာပဲအဲ့တိုင်းသွားဆိုသွားရတာပဲကိုလန်းကသွားဆိုသွားအဲ့လိုမျိုးလုပ်ရတာကသူတို့ခိုင်းတဲ့တိုင်းပါအဲ့ဒီနေ့ကမတန်းတို့မိသားစုအပါအဝင်ဖမ်းဆီးခံရတဲ့သူတွေဟာချိန်လာတဲ့ညာဆောင်တဲ့မှာမျက်စိကတန်ငါဒဲဒီပုံမှာပဲဝိုးတစ်ထည်ကိုတစ်ခုနဲ့ညာအိတ်ဆက်ခဲ့ရပါတယ်အဘိဓမ္မာပေါ်သွားပြီးပေါ်သွားပြီးတော့ကျမတို့ဒီမုံဝင်မချင်းပုံဘက်ကိုရွာဘက်ကိုလှည့်ခိုင်းတာလှည့်ခိုင်းပြီးတော့မှအကောင်လှည့်နေရတယ်ပေါ်မှာကုန်းနေတာလို့ခိုင်းတော့ကျမတို့ကကုန်းနေရတာကုန်းနေပြီးတော့နေဝင်လို့မောင်းပြီးဆိုတဲ့ခါကျတော့ဆန်းသားလည်းပြောပနေတယ်သူတို့တညာလုံးအိုက်မလေးတွေဒီစောင်းရည်ကြီးကိုစောင်းမပပပပနဲ့အမြင့်စိတ်ကငါလောက်တဲ့တယ်လေးတွေမှာပဲနေရတာနောက်တနေ့ဖေဖော်ဝါရီတရနေ့မှာတော့ဖက်စီထားတဲ့ပြည်သူတွေကိုရရင်ခုနှစ်စီးပေါ်စစ်သားတွေနဲ့အတူခွဲတင်ပြီးမြေကြောင်းတစ်လျှောက်ခေါ်ဆောင်သွားခံခဲ့ရပါတယ်။ဖက်တန်းသွားရမယ့်နေရာတွေဟာမကြာခဏတိုက်ပွဲဖြစ်ရတဲ့နေရာဖြစ်လို့စစ်ကောင်စီရရင်တန်းပေါ်မှာပြည်သူတွေပါလာမမှတ်မိပဲပြည်သူ့ကာကွယ်ရေးအဖွဲ့တွေကပြစ်ခတ်တိုက်ခိုက်မှာစိုးရိမ်ခဲ့ရကြောင်းမတန်းကပြောပါတယ်။ကျွန်တော်တို့ပါသွားလာမှသိကြရလားကျမတို့ရှိနေတာကျမတို့ကိုလည်းမှန်မလားဆိုတာမျိုးလေကျမတို့ဘာပဲလို့မို့လဲရှော့ကြအရှော့ရှော့ချက်ပေါ်တော့ကြောက်အောင်မှာရဲ့အဲ့လိုမျိုးလည်းတွေးပါတယ်ဘာသာဆိုရင်ငဲ့တယ်လို့ပဲပြည်သူ့ကာကွယ်ရေးအဖွဲ့တွေကဖေဖော်ဝါရီလနေ့မှာဒီကန်တလျှောက်ကနေစိန်မြောင်းနေလက်လုတ်တနတ်တွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်ကန်ကောင်းထုံးမှစွန်နေပဲတိုက်ပွဲဟာ15မိနစ်လောက်သာကြာခဲ့ပြီးမတန်းတို့လည်းဘီကင်းခဲ့ပါတယ်ပြည်သူ့ကာကွယ်ရေးအဖွဲ့ဘက်ကမြန်မာနိုင်ငံကဆက်သွယ်မေးမြန်းကြည့်တော့ရဲရင်တွေပေါ်မှာပြည်သူတွေပါလာကြောင်းမှန်မလူကတဆင့်တွေ့မြင်လာရလို့တိုက်ပွဲရက်ခဲ့တာပါလို့ဆိုပါတယ်။ဘုရားတို့နော်။ဒီဟာဆောက်ရပါပြင်းတော့မတန်းတို့မိသားစုအပေါင်းအဝင်လူသားတိုင်းပြုလုပ်ခံရတဲ့ပြည်သူ36ယောက်ဟာရဲရင်ပေါ်မှာညတာအေးအေးတန်ကိုရင်ဆိုင်ခဲ့ရပြီးတဲ့နောက်ပစ္စောတိတွေအားကောင်းတဲ့ပန်းဆက်ရွာအနီးကအနောက်တိုးရွာကိုရောက်ရှိခဲ့ပါတယ်။တိုက်ခိုက်မှုပြင်းထန်တဲ့ချင်းတွင်းမြစ်ဝန်းနေရာကိုပြည်သူတွေအကာအကွယ်နဲ့စစ်ကောင်စီရင်နှန်းဟာပြည်စော်တီထိန်းချုပ်ကနေမြေကိုရောက်သွားနိုင်ခဲ့ပြီးတဲ့နောက်မှာတော့ပြန်လွတ်ပြေးခဲ့ပါတယ်
ဖက်စီခံရတဲ့ပြည်သူတွေဟာအဲ့ဒီအနောက်ဒေါ်ရံမှာပဲခုနှစ်ကြာနေထိုင်ခဲ့ပြီးတဲ့နောက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကူအညီနဲ့ဇာတိရွာဗင်ကြီးရွာကိုပြန်လည်ရောက်ရှိလာပါတယ်။ဒါပေမဲ့မတန်းတဲ့အတွက်တော့နေစရာအိမ်ဆိုတာမရှိတော့ပါဘူး။ဆယ်ကမှာလို့ဖြစ်နေတယ်လို့တော့မပြောရမှာမသိတော့ဘူးဘာလို့လဲဆိုတော့မျက်စိရှင်းပါလေဘီရလည်းဒီမှာလုံးတောင်းနေတာဆိုတော့ဒီမှာတော့ရှင်တဲ့ဘလို့နေမဲ့ဆိုတာကအခုကျင်းတဲ့စာကြည့်လို့ဆိုတော့ဘလို့မှဘလို့ခံစားနေရတာတော့ဟိုပြုံးမပြတတ်တော့ဘူးဘုခါနေကိုဘလို့လည်းဖြစ်နေတာလည်းလို့လည်းမသိနိုင်တော့တော့ဘူးဆိုတော့ဒီမှာတော့မျက်စိရှင်းပါလေဒီမှာတော့အိမ်ဒီတရွာလုံးအကုန်လုံးဘီဟိုးတောင်းတောင်းမြင်ခဲ့ရတာဆိုတော့ဘီဆိုတာပုံမှန်တမ်းလမ်းတက်တာလေကွာဒီမှာတော့မျက်စိရှင်းပါလေဘီအများကြီးလောင်နေတာဒီမှာလုံးလောင်နေတာမြင်ခဲ့ရတာဆိုတော့ဒီမှာတော့ယင်းနဲ့ဖန်ဆက်တဲ့ဘလို့ရှိတယ်ဆိုတာဘလို့ပြောမှန်းတော့မသိတော့ဘူးဟောရှိကမြန်မျက်စိဒီအကုန်လုံးဘာတစ်ခုမှမကြံတော့ဘူးဒီမှာမင်းကလေးတွေကျောက်စားဆန်ဆန်မှာရောင်းတော့ဘယ်လိုစားလဲဆယ်ရည်ရောအပေါ်မူမဲရလာတဲ့ဘယ်နဲ့ဘယ်ရလဲအပေါ်မူမီးလေးပါပုံပါမှာဒါတစ်ခုဆိုပါတစ်ခုမှမကြံတော့